အားလုံးပဲမင်္ဂလာပါကျမရဲ့ channel လေးကနေပြီးတော့မှ welcome back ပါပြန်ပြီးတော့မှကြိုဆိုပါရစေအရင်ဦးဆုံးဒီဗီဒီယိုလေးမစခင်တောင်းပန်ချင်တာတစ်ခုရှိပါတယ်ဆွေရဲ့အလုပ်တွေကြောင့်ဆွေရဲ့အခြေအနေကြောင့်ပေါ့နော်ဗီဒီယိုလေးတွေမတင်တာလချီကြသွားပါပြီဆွေရဲ့ဗီဒီယိုလေးတွေကိုတိကျကြည့်ပေးတဲ့သူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်တယ်စုဘကတောင်းမကြည့်တာတွေအတွက်လည်းအားလုံးကိုတောင်းပန်ပါတယ်လို့ဒီဗီဒီယိုလေးကနေပြီးတော့မှပြောချင်ပါတယ်။ Okay ဆိုဒီဗီဒီယိုလေးကတူနိုင်တာဖြစ်တူနိုင်လိမ့်မယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဒီဗီဒီယိုကိုစရိုက်ဖို့အတွက် content writing ဆိုပြီးတော့မှသက်ရေးထားတာမျိုးမရှိဘဲနဲ့မှဒီတိုင်းကြီးပဲပြောလိုက်တာမျိုးဖြစ်တယ်ပေါ့နော်။ဒီတိုင်းပြောချင်တာလဲဆွေရဲ့ feeling ကြောင့်ဖြစ်လာတာဖြစ်ပါတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဓာကြီးကိုလေဒီဗီဒီယိုရိုက်တဲ့အခါမှာဆိုရင် content writing ဆိုပြီးတော့မှအရင် stretch ထားပြီးတော့မှမရိုက်ချင်ဘူး။ဘာဖြစ်လို့လဲဆိုတော့ဒီဗီဒီယိုဒီကိုကနေပြီးတော့မှတငယ်ချင်းတစ်ယောက်ကိုအကြံဉာဏ်ပေးတဲ့ဗီဒီယိုလိုမျိုးပဲလုပ်ချင်တာဖြစ်တဲ့အတွက်မလို့စူရေးထားတာမျိုးမရှိဘူးပေါ့နော်။ဒါကြောင့်မလို့ဒီဗီဒီယိုမှာအခက်အခဲတွေရှိတာမျိုးတွေကြည့်ရတာအဆင်မပြေတာတွေထထငေါငေါဖြစ်ခဲ့တယ်ဆိုလို့ရှိရင်လည်းစုကိုနားလည်ပြီးဖို့အတွက်အရင်ဦးဆုံးတောင်းပန်ပါတယ်ရှင်။စုဘာဖြစ်လို့ဒီဗီဒီယိုကိုရိုက်တာလဲဆိုတော့ဒီနေ့က2026ရောက်တဲ့ပထမအဦးဆုံးနေ့ဖြစ်တဲ့တရက်နေ့ပါ2026ရောက်ပြီဖြစ်တဲ့အတွက်မို့လို့စုကိုစုလည်းသုံးသပ်မိတယ်ပေါ့နော်2025အရာတွေအားလုံးကိုသုံးသပ်မိတယ်ပြီးရင်2026မှာဘယ်လိုမျိုးပြင်ဆင်မလဲဆိုတဲ့အရာတွေကိုလည်းစုတွေးမိရပေါ့နော်ဒါကြောင့်မို့လို့အားလုံးကိုလည်းဒီလိုမျိုးလေးအတွေးဖြစ်အောင်လို့ပြန်ပြီးတော့မှမျှဝေတာဖြစ်ပါတယ်စုအရင်ဦးဆုံးစုရဲ့2026ကအကြောင်းကိုပြန်ပြီးတော့မှ record ပြန်ခေါ်မိပေါ့နော်စုရဲ့2025အကြောင်းတော့2026ကအခုမှရောက်တာဆိုတော့2025ရဲ့အကြောင်းကိုဆို record ပြန်ခေါ်ပါမယ်2025ကအရန်ကိုစုအတွက် lucky year ပေါ့နော်ဘောအခြေအနေအရန်ပြောင်းခဲ့တဲ့နှစ်လို့လည်းပြောလို့ရတယ်နော်ကိုရဲ့အိမ်မဆန္ဒတွေအတိုင်းလိုက်မယ်ဆိုပြီးတော့မှသွားတဲ့နေရာကနေပြီးတော့ဘုံကနေဆိုပြုတ်ချခဲ့တဲ့နှစ်လည်းဖြစ်တယ်ပေါ့နော်ဒါကတော့လူတဦးနဲ့တယောက်ပေါ့နော်မတူနိုင်ဘူးခန်းစားချက်တွေစုမှလည်းစုရဲ့ဖြစ်ချင်တဲ့အိမ်မက်တွေဆန္ဒတွေအများကြီးရှိတယ်ငယ်လေးတည်းဖြစ်ချင်တဲ့ဆန္ဒတွေက2025ရောက်တဲ့အခါမှာလုံးဝမဖြစ်နိုင်ဘူးဆိုပြီးတော့မှကိုတွေးမိတဲ့နှစ်စိတ်သက်အကြဆုံးနှစ် depression ဝင်ဆုံးနှစ်လို့လည်းပြောလို့ရတယ် Okay ထားလိုက်ပါတော့အဲ့လိုမျိုးဖြစ်ခဲ့တဲ့နှစ်ပေါ့နော်အဲ့လိုမျိုးဖြစ်ခဲ့တဲ့အချိန်ကနေပြီးတော့စုဒီ2026ကိုရောက်လာတဲ့အချိန်မှာဘာလိုမျိုးတွေးမိလဲပြီးလို့ရှိရင်စုမှားခဲ့တဲ့အမားတွေကနေပြီးဘယ်လိုမျိုးသင်ခန်းစာယူလဲဆိုတာတွေကိုဒီဗီဒီယိုမှာမျှဝေပေးပါမယ်။ Okay ဆိုရဲ့အမားတွေကိုစုပြန်ပြီးတော့မှသုံးသပ်လိုက်တဲ့အခါမှာဆိုရင်အဖြေကစုကိုယ်တိုင်ပဲဖြစ်နေရယ်။နော်ဘယ်လိုမျိုးအခြေအနေတွေပေါ့နော်ပြောင်းလဲပါစေဘယ်လိုမျိုးအခက်အခဲတွေရှိနေပါစေတကယ်တမ်းမပြုတ်လုပ်ခဲ့မိတာကကျမကိုယ်တိုင်ပဲဖြစ်နေရ။ဥမာအနေနဲ့စုပေါ့နော်စာအုပ်တအုပ်ဖတ်မိတာပေါ့နော်ဒါကတော့စကြဝဠာ order တင်ခြင်းပေါ့နော်အဲ့လိုမျိုးစာအုပ်ပေါ့နော် Aura to Universe ဆိုတဲ့စာအုပ်ကနေပြီးတော့မှစုတစ်ခုသိလာတာရှိတယ်စုတို့အားလုံးကနော်ထားပါဦးတရုပ်ဆောင်နေပုံစံမျိုးသွားကြရအောင်ပေါ့နော်ထားပါဦးမင်းသမီးတယောက်ပဲထားပါအောင်ပေါ့နော်အခုခေတ်စားနေခင်ဝင်းဝါလိုပဲထားပါအောင်ခင်ဝင်းဝါဆိုတာကနော်သူ့ရဲ့ဇက်ရုပ်တိုင်းဗီဒီယိုကားတစ်ခုမှာတရုပ်ဆောင်ရတယ်။ तू ကတခြားနာမည်ဖြစ်ချင်လဲဖြစ်မယ်ပေါ့နော်။ဥမာထားပါအောင်မိုးပွင့်ဖြူဆိုတဲ့နေရာကနေပြီးတော့မှဖြစ်ချင်လဲဖြစ်မယ်။ तू ကအဲ့အချိန်မှာပဲပြုတ်တယ်မလေးဖြစ်ချင်လဲဖြစ်မယ်။ဒါမှမဟုတ်လို့ရှင်ဆရာဝန်မလေးဖြစ်ချင်လဲဖြစ်မယ်။ဒါပေမဲ့အရာအလုံးပြီးသွားတဲ့အခါမှာဆိုရင် तू ဒီအမြဲတမ်းခင်ဝင်းဝါဖြစ်နေမှာ။အဲ့လိုမျိုးပဲစုတော့မှာအခက်အခဲတွေအတားအဆီးတွေအများကြီးရှိတယ်။ဒါပေမဲ့စုတော့မှာစုအိမ်တွေဆိုရဲလူကအမြဲတမ်းကြံနေခဲ့မှာပေါ့နော်ဒါကြောင့်မို့လို့ပထမဦးဆုံး2026အတွက် concept ပေးခြင်းနဲ့ concept လေးတစ်ခုကဘာလဲဆိုရင် I am ဆိုတဲ့ concept လေးပေါ့နော်ငါသာဖြစ်တယ်ဆိုရဲဟာမျိုးပေါ့နော် Okay ငါကအကြောင်းသူငါကဆရာဝန်ငါကရုပ်ရှင်မင်းသမီးအဲ့ဒါတွေသုံးခုကိုနှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်စုတို့ကရုပ်ရှင်မင်းသမီးရဲ့ဆရာဝန်တွေကျောင်းသူတွေကိုဖယ်လိုက်မယ်ဆိုရှေ့မှာအာယမ်ဆိုတဲ့တယောက်ပဲကြံနေခဲ့တာအဲ့ဒါကိုတိုင်းပဲစုကိုတိုင်းလဲပေါ့နော်ဒီ2025မှာတော့ငါမဖြစ်နိုင်ဘူးငါအခြေအနေနဲ့မဖြစ်နိုင်ဘူးငါဒီလိုမျိုးလမ်းကြောင်းကိုသွားလိုက်ပြီဆိုရင်ငါဘယ်တော့မှအဲ့လမ်းကြောင်းပေါ်ပြန်ရောက်နိုင်မှာမဟုတ်ဘူးဆိုတော့ပုံစံမျိုးပဲအများနဲ့တွေးခဲ့မိတယ်ဒါပေမဲ့
2026မှာကိုပြန်တွေးမိလိုက်တဲ့အခါမှာအဓိကတင်ခံကိုတိုင်းပဲဖြစ်နေတာဘာလို့မဖြစ်နိုင်ရမှာလဲဟုတ်တယ်နော်စုတို့ဒီပေါ့နော်ရွာတရွာကိုသွားမယ်ဆိုရင်ဒီတက်ဝင်လို့မရဘူးဆိုရင်ဒီလိုမျိုးပတ်ပြီးတော့မှဝင်လို့ရတယ်အဓိကရွာကိုရောက်ဖို့ပဲဒါကြောင့်မို့လို့2025မှာစုနဲ့တူတူခန်းစားချက်ညီနေတဲ့သူတွေရှိလားစုနဲ့တူခန်းစားချက်တူတဲ့သူတွေရှိလားကို2025မှာဘာမှမရခဲ့ဘူးဘာမှမဖြစ်ခဲ့ဘူးဆိုပြီးတော့မှနော်2025မှာမဖြစ်ခဲ့ဘူးဆိုရင်2026မှာအတွေးကိုပြန်ပြီးတော့မှပြောင်းလဲလိုက်ပါဘာဖြစ်လဲဆိုစုတို့ဒီ I am အမြဲတမ်းကိုငါကိုယ်တိုင်မဖြစ်နိုင်ဘူးဆိုတဲ့အတွေးအစားငါဖြစ်နိုင်တယ်ငါဒီလမ်းမရရင်နောက်တစ်လမ်းနဲ့သွားမယ်ဆိုတဲ့အတွေးတစ်ခုကိုအရင်ဦးဆုံးစပြီးတော့မှပြောင်းလဲပါဒါပထမဦးဆုံးစုပေးခြင်းနဲ့ mindset တစ်ခုဖြစ်ပါတယ်နောက်တစ်ခုကိုစုဆက်ပြီးတော့မှပြောတော့ပါမယ်နော်နောက်တစ်ခုကကြတော့စု action plan အနေနဲ့2026မှာဘယ်လိုမျိုး plan နဲ့လုပ်ရမလဲဆိုတာကိုညှဝေပေးခြင်းပါတယ်ရှင် Okay ဒါဆိုရင်စုပထမဦးဆုံးအချက်၃ချက်ကိုပြောပြခြင်းနဲ့ဒီဟာကဒုတိယစုပေးခြင်းနဲ့ mindset တစ်ခုဖြစ်တယ်ပေါ့နော် mindset တစ်ခုအနေနဲ့ပဲစုကိုနားလည်ပြီးပါဒါကတော့ action plan ပေါ့နော်တိတိကျပြောမှဆိုရင်နံပါတ်1ကိုလိုချင်တဲ့အရာ၄ခုကိုတိတိကျကျကိုယ့်ရဲ့စိတ်ထဲအသေးထဲမှာဆွဲနေအောင်ဆုံးဖြတ်ပါအလိုချင်ဆုံးအရာ၄ခုကိုပဲဆုံးဖြတ်ရအောင်ပေါ့နော်စုတို့စုအတွက်ဆိုလို့ရှိရင်၄ခုချထားတယ်ပေါ့နော်ဆိုကအဲ့လိုမျိုးကြီးအကြီးတွေချထားတာမျိုးမဟုတ်ဘူး small step go will change your life ဆိုရဲစကားလေးကိုဆိုအမြဲမှတ်ထားရပေါ့နော်step တေးလေးတွေပဲခြေလမ်းတေးလေးတွေကပဲကိုယ့်ဘဝကြီးတစ်ခုလုံးကိုပြောင်းလဲနိုင်တယ်ဆိုတာကိုမှတ်ထားပါတော့ဝုန်းကနေဆိုပြီးတော့မှပြောင်းလဲလို့မရဘူးဘယ်တော့မှအဲကြောင့်မို့လို့ step goal ၄ခုကိုစုကနော်ချလိုက်တယ်နံပါတ်1ခုကကြတော့အခုဆိုရင်စုရဲ့ပေါင်ချိန်ကထားပါဦးဟိုပါပေါ့နော်အရင်ဝါးတယ်လည်းမပါဘူးပိန်တဲ့ထဲမှာလည်းမပါဘူးဒါပေမဲ့စုအဲ့လိုပြည့်ပြည့်လေးဖြစ်နေတာမျိုးစုမလို့ချင်ဘူးပေါ့နော်နဲ့ပိန်ချင်သေးရဲ့အဲကြောင့်မလို့စုလေ့ကျင့်ခန်းလုပ်မယ်ပြီးရင်ပေါ့နော်အားတဲ့အချိန်တစ်ခုသတ်မှတ်ပြီးတော့မှဂျင်းဆော့ဖို့လဲစုတွေးထားရပေါ့နော်အဲ့လိုမျိုးထားပါအောင်ဂျင်းမဆော့ဖြစ်ရင်တော့စုလေ့ကျင့်ခန်းနေ့တိုင်းလုပ်မယ်ဆိုတော့ကိုလေးလောက်ထားတယ် plan လေးနဲ့လောက်ထားတယ်ပြီးရင် English scale ပေါ့နော်စုဂျပန်စာကိုအခုသင်နေရတယ်ပေါ့နော်ဂျပန်စာသင်နေရဆိုတော့ခုနကတော့ပြောရစုအရင်တော့ဆိုရင် English စာကိုအရင်နှစ်သက်ခဲ့တဲ့သူတယောက်ပေါ့နော်ဂျပန်စာဆိုရင်လှည့်မကြည့်ချင်ခဲ့တဲ့လူတယောက်ပါအဲ့လိုမျိုးအဲ့လမ်းကြောင်းကနေပြီးတော့မှအခြေအနေရဂျပန်စာကိုသင်နေရတယ်။ဒါကြောင့်မို့လို့ဂျပန်စာကိုကျွမ်းကျင်အောင်စုအကောင်းဆုံးလေ့လာမယ်ဆိုပြီးတော့မှနောက်ထပ်ကိုတစ်ခုကိုစုရွေးထားတယ်။နောက်ထပ်ကိုတစ်ခုကကြတော့ English စာစုဂျပန်စာကိုအားစားလိုက်တဲ့အခါမှာပေါ့နော်စုရဲ့ English skill ကအရန်ကိုပေါ့နော်နေသွားတာကိုခံစားရတယ်ကွယ်ဘယ်လိုမျိုးဆိုရင်စုအဲ့လိုမျိုး speaking တွေပါတယ်အခုပြောတဲ့အခါမှာဆိုရင်အရင်တော့ဆိုရင် speaking ကပါဇက်ကတော့ပေမဲ့အခုဂျပန်အတန်ပေါက်လာတယ်ဂျပန်အဲ့လိုဂျပန်နဲ့ရောပြီးတော့မှပေါ့နော်အင်္ဂလိပ်ရဲ့ဒီ speaking skill ကဘယ်လိုပြောမလဲမပီတာတော့ဘူးအထူးသဖြင့် speaking ပေါ့နော် speaking ကအရန်ကိုအားနဲ့သွားတဲ့အထက်မှာပါတယ်အဲ့ကြောင့်မလို့အင်္ဂလိပ်စာကိုပြန်ပြီးတော့မှ level တက်မြင့်ပါမယ်ဒါဆိုရင်စုရဲ့နောက်3ခုရောက်သွားပြီပေါ့နော်နံပါတ်4ခုမြောက်ကကြတော့ဘာလဲဆိုရင်စုကိုစုချစ်တတ်ဖို့အခြေကိုစုကိုစုချစ်ပြီးတော့မှပေါ့နော်အခြေကိုလေးစားတန်ဖိုးထားတတ်ဖို့စုကိုချထားတယ်ပေါ့နော်ဘာလို့အဲ့လိုမျိုးလောက်ရလဲဆိုရင်စုသေချာတွေးမိရယ်2025တော့စုအချိန်ဆွဲခဲ့တာရှိရယ်ထားပါဦးပြီး TikTok ကြည့်ပြီးတော့မှအချိန်ဆွဲခဲ့တဲ့အချိန်တွေအများကြီးရှိခဲ့ဘူးလေ YouTube ကြည့်ပြီးတော့မှအချိန်ဆွဲခဲ့တာရှိရယ်ကိုယ့်ဘောမကောင်းတဲ့လူတွေနဲ့စကားပြောပြီးတော့မှအချိန်ဆွဲခဲ့တာရှိတယ်နော်ဟန်ဆောင်တဲ့ relationship တွေကိုစုအမှန်တကယ်မှတ်ပြီးတော့မှလိုက်ပြီးတော့မှအချိန်တွေပေးခဲ့တာရှိရယ်ဒါကြောင့်မလို့စုကောင်းတဲ့အရာတွေကိုယ့်ဘောကောင်းတဲ့သူခွေမိဘတွေကိုယ့်ရဲ့မိသားစုတွေကိုယ့်ဘောချစ်တဲ့သူကိုပဲစုအချိန်ပေးတော့ပါမယ်ဆိုပြီးတော့မှနောက်ဆုံး goal တစ်ခုကိုချစ်တတ်ဖို့ဆိုရဲ goal တစ်ခုကိုစုချထားတယ်ပေါ့နော်ဒါကြောင့်မို့လို့ဒီဗီဒီယိုကြည့်နေတဲ့သူတွေအားလုံးလည်းကိုချစ်တတ်ဖို့အတွက်အရင်ဦးဆုံး goal ၄ခုကိုတိတိကျကျသတ်မှတ်ပေးပါရှင်နောက်ထပ်တစ်ခုကကြတော့ဘာလဲဆိုလို့ရှင် use your time
နော်ကိုယ့်ရဲ့အိယာဝင်ချိန်ကိုအသုံးချပါပေါ့နော်ဆိုဒီဟာလေးကိုကြတော့ဒီအင်္ဂလိပ်စာရေးဆရာမတယောက်ရဲ့ဟာကိုယူပြီးတော့မှပြောပြထားတာဖြစ်ပါတယ်ပေါ့နော်ဆိုအဲ့ဟာကိုအင်္ဂလိပ်စာအုပ်ကိုတော့နာမည်မမှတ်မိတော့ဘူးဒါအမှန်အမျိုးသားဆုံးဝန်ခံတာပေါ့နော်လုံးဝမမှတ်မိတော့ဘူးဒါပေမဲ့အဲ့ဒီဟာလေးကိုခေါင်းနဲ့ဆွဲနေလို့ပြန်ပြီးတော့မှမျှဝေတာဖြစ်ပါတယ်အိယာဝင်ချိန်ကိုအသုံးချပါနော်ခုဆိုဒါကကြတော့ law of assumption ဆိုရဲ law တစ်ခုနဲ့နည်းနည်းပတ်သက်နေရပါတော့ကိုလိုချင်တာတွေဖြစ်လာဖို့အတွက် law of assumption တို့ law of attraction တို့ဆိုတာရှိတယ်အဲ့လိုမျိုး attraction နဲ့ assumption လို့တာလူတွေကပြောနေကြတယ်ဘယ်လိုမျိုးအဲ့ဟာတွေကိုဖြစ်အောင်လုပ်မလဲဆိုတော့နော် myself ကိုတော့လူတိုင်းကမသိကြဘူးပေါ့နော်အဲ့ဆရာမကအဲ့ဒီဟာကိုအဲ့ဒီ love တွေကိုကိုဖြစ်ချင်နိုင်ဖြစ်ချင်တဲ့အရာတွေကိုဖြစ်ဖို့အတွက်ဆွဲဆောင်မှုနေရာမှာအတွက်အကောင်းဆုံးလက်နက်တစ်ခုကတဲ့အဲ့ရဝင်ခြင်းကိုအသုံးပြုပါတဲ့လူတွေကအိတ်တဲ့အခါမှာဆိုရင်သူတို့ရဲ့အုံနောက်ကဒီတိုင်းလှုပ်ရှားသွားလာနေရတဲ့ဆိုင်ရင်အိတ်တဲ့အရာတွေကပို့ပြီးတော့မှသူတို့ရဲ့ဆိုးပေါ့နော်ဝိညာဉ်ကိုပို့ပြီးတော့မှလှုပ်ဆော်စီတယ်လို့ပြောထားတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့လူတွေရဲ့အိတ်ရဝင်ခြင်းဒီထားပါအောင်အသိစိတ်ဆုံးအချိန်ကိုယ့်ရဲ့အုံနောက်ထဲကိုအစွဲမြဲဆုံးအချိန်ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့သူတို့အိယာဝင်ချိန်ကိုအသုံးချဖို့လိုတယ်ဘယ်လိုမျိုးအသုံးချမလဲโอเคလွယ်လွယ်လေးပဲသူတို့ဟိုးမနဲ့အိယာထပြီးတော့မှအလုံးလုံးတဲ့အချိန်ကနေပြီးတော့မှအခုအိယာဝင်တဲ့အထိလုပ်ငန်းစဉ်တွေသူတို့လုပ်ခဲ့တဲ့လုပ်ငန်းစဉ်တွေကိုအတက်မတွေးနဲ့ပြောင်းပြန်တွေးဖို့လိုတယ်ဥမာထားပါအောင်သူတို့အိတ်တယ်မအိတ်ခင်ဘာလုပ်ခဲ့လဲဖျားရှိခိုးတယ်ဖျားမရှိခိုးခင်ဘာလုပ်ခဲ့လဲစာအုပ်ဖတ်တယ်စောင်းမဖတ်ခင်ဘာလုပ်ခဲ့လဲစာကြက်တယ်စာမကြက်ခင်ဘာလုပ်ခဲ့လဲအဲ့လိုမျိုး reverse လုပ်ပါပြန်ပြီးတော့မှပြောင်းပြန်ပြန်ပြီးတော့မှတွေးပါရှင်အဲ့လိုမျိုးပြောင်းပြန်တွေးခြင်းအဖြစ်ကိုဘာတွေလစ်ဟာခဲ့လဲဟာငါဒီနေရာမှာတော့ဒီအချိန်ကိုဘယ်လိုမျိုးလုပ်ခဲ့လဲဆိုပြီးတော့မှကိုအတွေးထဲကိုရောက်တယ်ပြီးရင်ကိုလှုပ်ခဲ့တဲ့အရာတွေကခုနကစုပြောခဲ့တဲ့ဂိုးလေးကူကအဲ့ဒီနေ့တိုင်းအဲ့ဂိုးလေးကူကပါနေတာဆိုပြီးတော့မှစုလို့အမြဲတမ်းတွေးနေတာဖြစ်တဲ့အတွက်မလို့ငါနောက်နေ့လဲဒီဂိုးလေးကူကိုအမြဲတမ်းလုပ်မယ်အဲ့လိုလုပ်လို့ရှိရင်ငါဘယ်လိုဖြစ်နိုင်လဲဆိုပြီးတော့မှကိုယ့်ရဲ့အုံနောက်ကနေပြီးတော့မှအလန်းပေးတယ်ပေါ့နော်ဒါကြောင့်မို့လို့ကိုဖြစ်ချင်တဲ့အတိုင်းဖြစ်ဖို့အတွက် law of assumption တို့ law of attraction တို့ကိုပေါ့နော်ဖြစ်စေဖို့အတွက်သူတို့အိယာဝင်ချိန်ကိုအသုံးချပါလို့သူကပြောချင်ပါတယ်ဒီနေ့2026အတွက်ပေးချင်တဲ့စကားလက်ဆောင်နောက်ဆုံးတစ်ခုကဘာလဲဆိုရင်ကိုယ့်ရဲ့အတွင်းစိတ်စကားအတန်ကိုပြောင်းလဲပါအတွင်းစိတ်စကားအတန်ကိုပြောင်းလဲဖို့လိုပါတယ် okay ဆိုတော့ပေါ့နော်ငါတထေးဖြစ်ချင်တယ်ဆိုပြီးတော့မှဒီနေ့ပြောတယ်နောက်နေ့ကျရင်ဟာငါဒီလိုမျိုးမဖြစ်နိုင်ပါဘူးလေဆိုပြီးတော့မှကျမကိုယ်တိုင်လည်းပြောတယ်เนาะအဲ့လိုမျိုးပြောလို့မရဘူး2026မှာလုံးဝမပြောပါနဲ့တော့ဘယ်လိုမျိုးလုပ်မလဲဆိုရင်ဒီနေ့ငါအိုက်ခိုးလေးကိုရအောင်လုပ်မယ်နောက်နေ့လည်းငါရအောင်လုပ်နိုင်ရမယ်အိုက်ခိုးလေးကိုလုပ်ပြီးရင်ငါဘယ်လိုမျိုးဖြစ်လာနိုင်တယ်ဆိုပြီးတော့မှစိတ်ထဲမှာတွေးထားဖို့လိုတယ်โอเคဆိုဥမာပြရမယ်ဆိုရင်သူတို့ကားမောင်းနေဆိုရင်နော်အတွင်းစိတ်စကားတန်တေချာပေါ့နော်အတွင်းစိတ်စကားတန်ကိုနားမထောင်တဲ့သူတွေအတွင်းစိတ်စကားတန်တွေကအမှားတွေကြီးပဲကိုပြောနေတဲ့သူတွေကကားဆမောင်းတဲ့လူတယောက်နဲ့တူတယ်ကားဆမောင်းပြီဆိုရင်ဘယ်ဟာကို break ရက်လို့ရမှမသိဘူးဘယ်လိုမျိုးကားပါကင်ထိုးရမှမသိဘူးဘယ်ခလုတ်ကိုဘယ်လိုနှိပ်ရမှမသိတဲ့လူတယောက်နဲ့တူတယ်ဒါကြောင့်မို့လို့စုရဲ့အတွင်းစိတ်စကားတန်တွေကိုပြောင်းလဲဖို့လိုပါတယ်โอเคဘယ်လိုမျိုးပြောင်းလဲမလဲနော်ငါမဖြစ်နိုင်ဘူးဆိုတဲ့အတိုင်းငါမဖြစ်နိုင်ဘူးဆိုတဲ့ဟာကြီးကိုသူတို့မဖြစ်နိုင်ပါဘူးလေဆိုတဲ့အတိုင်းမထားဘဲနဲ့မှငါဖြစ်နိုင်တယ်ငါရအောင်လုပ်နိုင်တယ်ငါအကောင်းဆုံးတော့လုပ်ခဲ့တယ်ဆိုတဲ့စကားတန်နဲ့သူတို့2026မှာအကောင်းဆုံးပွင့်လန်းရပါမယ်โอเคဆိုရဲဒီဗီဒီယိုလေးကိုအနှစ်ချုပ်ရမယ်ဆိုလို့ရှင်နော်အရင်ဦးဆုံးဘလို့မျိုးကိစ္စတွေပဲဖြစ်ဘလို့မျိုးကိစ္စတွေပဲဖြစ်ခဲ့ဘလို့မျိုးပြဿနာတွေပဲဖြစ်ခဲ့ကိုယ့်ရဲ့ဆန္ဒတွေပဲမဖြစ်ခဲ့2025ထားခဲ့တဲ့အရာတွေကိုထားလိုက်တော့ bye bye ဆိုပြီးတော့မှထားလိုက်တော့အခု2026မှာအရာအလုံးထွက်ကိုသာဦးစားပေးပါအရာအလုံးပြီးသွားရင် I am ဆိုတဲ့ကိုယ်ပဲကြံနေခဲ့မှာဒါကြောင့်မလို့ကိုပဲဦးစားပေးကိုယ့်ရဲ့ I am ဆိုတာကိုကိုယ်တိုင်းသိဖို့လိုတယ်နောက်ထပ် action 3ခုကိုစုပြောခဲ့တယ်အရင်ဦးဆုံးဆိုရဲအချိန်တွေကိုအချိန်တွေကိုကောင်းကောင်းသတ်မှတ်ဖို့အတွက်စုလို့ပေါ့နော်ဂိုးလေးခုကိုချအကောင်းဆုံးဂိုးလေးခုကိုချမယ်ကိုယ့်အသုံးဝင်ဆုံးဂိုးလေးခုကိုချမယ်ပြီးတဲ့အခါမှာဆိုရင်ညအိယာဝင်ချိန်ကိုအသုံးပြုမယ်နောက်ဆုံးတစ်ခုကတော့စုလို့ရဲ့
အတွင်းစိတ်ကစကားတန်တွေကိုပြောင်းလဲဖို့လိုပါတယ်။ Okay ဒီအကြံဉာဏ်လေးတွေကိုစုကပေါ့နော်ဒီဗီဒီယိုမှာစုအဲ့လိုမျိုးကြီး feeling နဲ့ပြောနေရဖြစ်တဲ့အတွက်ဟိုနေရာကြီးကြည့်မိလိုက်ဒီနေရာကြီးကြည့်မိလိုက်ဒီဖြစ်တောင်ဖြစ်နိုင်တယ်ပေါ့နော်ဖြစ်ကောင်းဖြစ်နိုင်တယ်စကားမပြီးတာတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်ဘာဖြစ်လို့လဲဆိုတော့အစားတွေကစကားမပြီးလို့ပါဖြစ်ကောင်းဖြစ်နိုင်တယ်ဒါကြောင့်မို့လို့စုရဲ့ဒီဗီဒီယိုလေးကိုလည်းတင်ကြီးခံပြီးတော့မှအဆုံးထိကြည့်ပေးတဲ့သူတယောက်ချင်းစီတိုင်းကိုလည်းစုကအရန်ကိုကျေးဇူးတင်ပါတယ်ဒီစုပြောခဲ့တဲ့အချက်ကလေးတွေကိုသေချာလုပ်ကြည့်ပါကိုပြောင်းလဲလာမယ်ဆိုတာကိုစုအာမခံနေပါတော့ဆိုလည်းအခုအချက်ကလေးတွေကိုသေချာလေးလာပြီးတော့မှဖြာဖွေပြီးတော့မှဒီဗီဒီယိုကိုပြောပြပေးထားတာဖြစ်တဲ့အတွက်မို့လို့စုကိုယ်တိုင်လည်းသေချာလုပ်မှာပါโอเคစုတော့2029ရောက်လို့ရှင်ဗီဒီယိုအသစ်နဲ့တူငါဘာတွေလုပ်နိုင်လဲဆိုပြီးတော့မှကိုပြန်ပြီးတော့မှနော်ပြောသူများတွေလို့မိုက်ဒေးတင်နိုင်အောင်လို့စုတော့အကောင်းဆုံးစူးစမ်းကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်